Ways to live longer, stronger, and healthy. On our Jamai address, Sawyer Yamia. A person, Jamai Liching and Sawyer Chin, Liching and Gizamiago, Maloyan, I know. Boba Baba Pisime, Liching and Lagoro, Lope Mare, Tobacco, the young Azemina, Bumaho, Nana in Quella, Lobiji Abje, Elzima Yoga, Japamugo, Lizanga Yaga, no teach your chappy bare. Nisi, a Yatoku, Sabi Ba. အစိမ်းရောင်ရှိသောအရွက်များကိုစားပေးခြင်းဖြင့်မျက်ညံအားနည်းလာမှုကိုရောကြစေပါသည်။အရောင်ရင်သောဘယ်ရီသီးများဥပမာဘလူးဘယ်ရီနှင့်ဘလက်ဘယ်ရီသီးများမှာပါဝင်သည့်ကွန်ပေါင်းကအသားရည်နည်းရောင်ရမ်းခြင်းနှင့်ဖူးရောင်ခြင်းများကိုတိုက်ထုတ်ပေးပါသည်။အုံနောက်ရဲ့ကျန်းမာရေးကိုလည်းများစွာထောက်ကူပြုပါသည်။ထို့ပြင်နှလုံးနှင့်ပတ်သက်တဲ့ရောဂါ၊နှလုံးပေးကျောနှင့်ဆိုင်တဲ့ရောဂါများဖြစ်ပေါ်နိုင်စံ
စွာတောက်တုံးလေးရှိကြပါတယ်ဒီချိုရည်တွေကအဝလွန်စေပြီးအယ်ဇိုင်းမာရောဂါဖြစ်ပွားမှုကိုပုံမှန်တိုးတက်စေပါတယ်ဒါပေမဲ့ Green Tea ကတော့ဒီလိုတွေမဖြစ်စေပဲမှန်ညာဆိုင်ရာလောက်ဆောင်ချက်တွေကိုမြင့်တင်ပေးပါတယ်စာကြည့်တိုက်သွားပါသို့မဟုတ်စာဖတ်ပါစာအုပ်များဖတ်ခြင်းဂိမ်းကစားခြင်းတို့သည်ဉာဏ်ရည်ကိုတွေးပေးခြင်းဖြစ်တဲ့အတွက်စိတ်ပြန့်လွင့်ခြင်းdementia ဖြစ်ပွားစေမှုကိုနောက်9နှစ်တာကာလတွင်29ရာခိုင်နှုန်းအထိလျှော့ချပေးပါတယ်တပတ်မှာအသက်ဆန်းတစ်ခုခုကိုလောက်ကြည့်ပါနားထောင်နေကြပုံစံတခြင်းမျိုးမဟုတ်ဘဲနဲ့အသက်တခြင်းတမျိုးမျိုးကိုနားထောင်တာမျိုးစကားလုံးအသက်များကိုလေ့လာတာတခြားဘာသာစကားတစ်ခုခုကိုလေ့လာတာမျိုးလုပ်သင်ပါတယ်ဘဝတစ်လျှောက်လုံးလေ့လာသိယူနေခြင်းဟာအုံနောက်ကျန်းမာရေးကိုကောင်းမွန်စေပါတယ်စောစောအချင်းစောစောနိုးထပါမနဲ့စောစောအိယာထနိုင်သူတွေဟာညကကောင်းစွာအိဆက်နိုင်ခဲ့ကြလို့ပဲဖြစ်ပါတယ်လို့စာပေးကောက်ယူမှုမှတ်တမ်းများအရာသိရပါတယ်ဒီလိုအေးရွားတဲ့အတွက်စိတ်ကြည်လင်ပြီးတနေ့ကုန်အလုပ်လုပ်တဲ့အခါတက်တော့တက်တာရှိစေပါတယ်အိယခင်ခေါင်းအုံးစုတ်စသည်တို့ကိုတစ်ပတ်တစ်ကြိမ်လဲပါအိယခင်ခေါင်းအုံးစုတ်ဖက်လုံးစုတ်ဟောင်းများကြောင့်ဓာတ်မတည့်ခြင်းရရန်ခြင်းများဖြစ်စေတတ်ပါတယ်ဒါဆိုကောင်းစွာအိပ်စက်ရတော့မှာမဟုတ်ပါဘူး။နှစ်နှစ်လျင်ခေါင်းအုံးအသက်လဲပေးခြင်း၊ဆောင်များကို၁၀နှစ်ကြာလျင်အသက်လဲပေးခြင်းဖြင့်အိပ်စက်ခြင်းကိုတတ်တော့တတ်တာဖြစ်စေမှာပါ။အိပ်ရခင်ခေါင်းအုံးစုတို့ကိုလည်းတစ်ပတ်တစ်ချိန်ပုံမှန်လျှော့ခြင်းလဲခြင်းလုပ်ပေးပါ။ညအိပ်ရဝင်ချိန်တွင်ရှာမိုမိုင်းတီဆေးဘက်ဝင်လက်ဖက်ရည်တောက်ပေးခြင်း။ညအိပ်ရဝင်ချိန်တွင်ရှာမိုမိုင်းတီဆေးလက်ဖက်ရည်အပေးခြင်းဖြင့်တာမန်အိပ်ပျော်ခြင်းတဲ့16မိနစ်ပုံမှုဆောင်ရအိပ်ပျော်စေနိုင်ကြမီရှိဂန်ယူနီဗာစီတီကသူတည်သမဒေါက်တာချက်အရသိရှိရပါတယ်။တင်နှလုံးသားကိုကျန်းမာအောင်ထိန်းသိမ်းပါ။ကရင်တန့်ရှည်ရေးကိုပြုပြုပါ။ကရင်မကျန်းမာခြင်းတစ်မျိုးဖြစ်သည့်တပိုးများရောင်ရမ်းခြင်းတပိုးမှသွေးထွက်ခြင်းများကြောင့်နှလုံးကိုထိခိုက်စေမည်။ဇီဝပိုးများသည့်သွေးကြောမှတဆင့်နှလုံးထံသို့ရောက်လာတတ်သည်။ကရင်တန့်ရှင်ရေကယူမဆိုင်သောအလေးမထားသောသူများသည်တာမန်လူများနှင့်ရှင်လျင်သိဆုံးနိုင်ခြင်း20ရာခိုင်နှုန်းမှ30ရာခိုင်နှုန်းထိပိုမိုများတတ်ကြောင်းတွေ့ရပါသည်။နက်နက်တိုင်းတက်လွန်ကောင်းစီမည်လေ့ကျင့်ခန်းပြုလုပ်ခြင်း၊ကြက်သားများကိုအမှန်တကယ်ကျန်းမာတန်ဆွမ်းလာစေပါသည်။2019ခုနှစ်တွင် The American Heart Association ၏စစ်တမ်းများအရတပတ်လျှင်20မိနစ်မှ59မိနစ်အထိကြက်သားတန်မာစီရင်လေ့ကျင့်ခန်းလုပ်သူအမျိုးသမီးများသည်လေ့ကျင့်ခန်းမလုပ်သူအမျိုးသမီးများထက်သေဆုံးမှုနှုန်း29ရာခိုင်နှုန်းလျော့နေကြောင်းတွေ့ရှိရပါသည်။အသက်50နှစ်အထက်သူများသည်တာမန်ကျန်းမာနေလင်ကစားကြွက်သားဆိုင်ရာကျန်းမာရေးကိုဂရုမပြုခဲ့မှုကြွက်သားများတန်မာမှုလျော့နေနေလျင်ရုပ်ရင်းပျက်စီးမှုတွေကတော့ဖြစ်ပေါ်နေမှာပဲဖြစ်ပါသည်။ထောက်ပတ်သီးစားပါ။ထောက်ပတ်သီးကိုနေစဉ်မနှက်စာအတွက်ပါမုံကိုတုံလိမ့်သည့် cheese နေရာတွင်အစာထိုးခြင်းအပြင်ကျန်းမာရေးအတွက်၎င်း mono unsaturated fatty acid ကိုရရှိလာမှာဖြစ်ပါတယ်။တနည်းဆိုတော့တော့ပတ်တီးများများစားပေးပါ။လမ်းလျှောက်ပါစိတ်ဆန္ဒပြင်းပြစွာဖြင့်လမ်းလျှောက်ပါ။သင်လမ်းလျှောက်ပါနှလုံးဆိုင်ရာယောဂများနဲ့လေ့ကျင့်ခြင်းကိုလျှော့ချပါပဲနိုင်ပါတယ်။ဆန္ဒပြင်းပြစွာလှုပ်ဆောင်ပါ။ BB ရောသဘောနဲ့မကလုပ်ပါနဲ့။လျှောက်တဲ့ဆိုရောမလျှောက်ပါနဲ့။မြန်မြန်လျှောက်ပါ။ခေါင်းကိုတင်းတင်းစွာမော်ထားပြီးလက်ဆက်သောလေကောင်းလေတန်များကိုယူဆိုင်ပါ။မပြောသေးစားပါ။
ငပြောသည်ဟာပိုတက်ဆီယမ်ဓာတ်ကျွဲဝါပါတယ်။သေကြောထဲမှာရှိတဲ့လူကိုဆိုးကျိုးတွေဖြစ်စေတဲ့ဆိုဒီယမ်ဓာတ်တွေကိုလည်းဆန့်ကျင်ပေးတဲ့အတွက်ငပြောသည်ကကောင်းကျိုးကိုဖြစ်စေပါတယ်။မနက်စာမှာညအချိုပိုင်းအထိငပြောသည်ကိုထည့်သွင်းစားသုံးသင့်ပါတယ်။စိတ်ဖြည့်ဆည်းမှုများကိုဖယ်ထုတ်ပြပါ။နေ့တိုင်းလှုပ်ရှားတစ်ခုခုလှုပ်ရန်ရှိသည်ဟုသတ်မှတ်ပါ။ဆိုလိုသည်မှာပြင်းစရာကောင်းသောအိမ်မှုကိစ္စအလုပ်များလုပ်ရန်ကြံသေးသည်ဒါမှမဟုတ်စာအုပ်ဖတ်ရန်မူဗီကြည့်ရန်စသည်ဖြင့်တခုခုလုပ်ရန်ကြံသေးသည်ကိုခံယူထားလိုက်ပါထို့အခါအလုပ်ပတ်ဝန်းကျင်တွင်ကြုံခဲ့သောစိတ်အတောင့်အယှဖြစ်စရာ stress များကိုခဏမေ့ထားပြီးထို့လုပ်ရန်ကြံသည့်ကိစ္စများကိုဒါလုပ်ရန်စိတ်ထဲတွင်စဉ်းစားမိရမည်အမှန်တကယ်လုပ်နေမည်ဖြစ်သောကြောင့် stress များခက်တပျော်ပါသွားစေမှာဖြစ်ပါသည်နေ့စဉ်အနာယူချိန်သတ်မှတ်ပါအနာယူချိန်ကိုမပြတ်စေပါနဲ့နေ့စဉ်အနာယူချိန်သတ်မှတ်ပြီးပြပြဝဝအနာပေးပါထိုချိန်ကိုမြည်သည့်ကိစ္စကိုမျှဖယ်မပေးပါနဲ့၅မိနစ်ကမျက်စိမိတ်ပြီးပြေဝစွာအေးချမ်းမှုကိုခံစားလိုက်ပါစိတ်ဖြစ်စီမှုတွေစိုးရိမ်စိတ်တွေတားများလာတဲ့အခါဒလိတစ်ခုကိုဖန်တီးလိုက်ပါဆိုလိုတာကစိတ်ဖြစ်စီမှုတွေစိုးရိမ်စိတ်တွေတားများလာတဲ့အခါမှာဒီလိုစိတ်ဖြစ်စီမှုတွေကို short ချစေဖို့အတွက်ဒါမှမဟုတ်မေးထားလိုက်ဖို့အတွက်မိမိအတွက်ကောင်းတဲ့ဒလိတစ်ခုကိုမိမိကိုယ်တိုင်ဖန်တီးပြုလုပ်ရယူခြင်းကိုလောက်ဆောင်ပါဥပမာအားဖြင့်တငယ်ချင်းများနဲ့အပြင်ထွက်လာတာကော်ပီဆိုင်ထိုင်တာဆန်နေရတီးတာဂီတာတီးတာစာပတ်တာတရားထိုင်တာစသည်ဖြင့်ဒလိတစ်ခုကိုဖန်တီးပြီးလောက်ဆောင်လိုက်ပါအုံနောက်ကိုအစာကျေးပါငငယ်ကလုခဲ့တာတွေကိုအမှတ်ရစရာဖြစ်ပြန်လဲတွေးလိုက်ပါတငယ်ချင်းများနဲ့ရှောက်လဲခဲ့တာခလေးဘဝကစော်ကစားခဲ့တာမိသားစုလိုက်ပျော်ဝဲစားထွက်တာအမှတ်တရလက်ဆောင်ရခဲ့တာစတာတွေကိုတစ်နေ့လျင်9မိနစ်မှ10မိနစ်ကန့်အထိပြန်ပြောင်းစဉ်းစားခြင်းအပြင်စိတ်ချမ်းသာပျော်ရွှင်ခဲ့တာတွေကိုပြန်စဉ်းစားပေးပါစားသောက်မှုပုံစံကိုကောင်းကောင်းစီမံပါသို့မဟုတ်ကျန်းမာရေးနဲ့ညီညွတ်စွာစားပါစားသောက်ရပင်သင်ကိုယ်သင်လက်ထိုးပါအတိတ်ပဲမှာမိမိကိုယ်ကိုချစ်ပါကမိမိကျန်းမာစေရန်အသည့်အရက်များများစားပေးခြင်းဖြင့်ကျန်းမာရေးလက်ကိုရအောင်ယူပါလို့ပြောခြင်းဖြစ်ပါတယ်ဒီကဲ့တတာထဲတွင်တတိများကိုမြင်သာစေရန်နှင့်များများထားပေးပါဈေးမဝယ်လာသောအသီးနှံများကိုလုံခြုံစွာထုတ်ပိုးပြီးတင်စီထားမည်အစားဒီကဲ့တတာ၏အရှိပိုင်းတွင်ဖွင့်လိုက်သည်နှင့်မြင်ရသည့်နေရာမျိုးတွင်ထားပေးပါမြင်ရသောကြောင့်စားခြင်းစိတ်ကိုဖြစ်စေပြီးစားလိုက်ခြင်းကကျန်းမာရေးကောင်းအောင်အထောက်အပံ့ဖြစ်စေပါသည်အခုမှသီးများကိုစားပါလေလာမှုများအရာအသက်55နှစ်မှ80နှစ်အတွင်းနှလုံးသွေးကြောဆိုင်ရာယောဂရှိသူများမှာတပတ်လျင်အခွန်မာသည့်၃ချိန်ထက်ပူစားသောသူများသည်အခြားသူများနှင့်ရှင်လျင်နောက်၅နှစ်အတွင်းသေဆုံးနိုင်ချေ39ရာခိုင်နှုန်းလျော့နေကြောင်းတွေ့ရှိရပါသည်။ကျန်းမာရေးအတွက်လှစင်မှာချောကလက်ရေဒီမိတ်တွေတရေစာတွေကိုဖွက်ထားပါလက်လန်းမိသောနေရာများတွင်တစ်သည့်အခွန်မာသည့်အစိတ်အဆန်များကိုစားရလွယ်ကူစွာထားပေးခြင်းအပြင်အလားစင်ထားပါစားတော့ဆိုင်မဝင်ခင်တရေစာစားခဲ့ပါဆိုလိုသည်မှာအလုတ်အလိုက်ရဲ့သူမဟုတ်မိသားစုတွေ့ဆုံရများတွင်စားတော့ဆိုင်များသို့တွားရောက်သည့်အခါအိမ်မထွက်မလာခင်အိမ်မရှိတဲ့ကျမရဲ့အတွက်အလားစင်ထားသည်တတိအကုန်မာသည်စာသည်တို့ကိုတရေစာဖြင့်စားခဲ့ပါဆိုင်တွင်များများစားမည်အခြေအနေကိုကာကွယ်ထားခြင်းဖြစ်ပါသည်တတိမြောက်ကိုအချိန်မဆွဲပဲဖြော်ရည်ဆက်တဲ့မြန်မြန်ထည့်ပြီးဖြော်တော့ပြပါပြောချင်တာကတတိတွေကိုဒီတိုင်းအလှကြည့်မနေပါနဲ့ဒီတိုင်းမစားခြင်းရင်ဖြော်ရည်ဆက်တဲ့ထည့်ပြီးတော့မြန်မြန်ဖြော်ပြီးတော့တောက်ပြလိုက်ပါမပြောသည်လိမ္မော်သည်ဟင်းနူနယ်ရုပ်ကိုဖြော်ရည်လှုပ်တော့ခြင်းအပြင်အမြင်ဓာတ်နဲ့ Omega 3 Fatty Acid ဓာတ်ကိုရရှိစေမှာဖြစ်ပါတယ်အိမ်တွင်ပင်နေထိုင်သည့်အပြုအမူကိုကြောင်းလဲဖြစ်ပါwork from home အလုပ်ဖြစ်နေခဲ့ရင်တော့လှုပ်ရှားမှုပြုလုပ်ပေးပါလမ်းလျှောက်ခြင်းပြေးခြင်းစပိန်စီခြင်းတို့ကိုအိမ်အပြင်ပတ်ဝန်းကျင်တွင်လုပ်ရန်အဆင်မပြေရင်တော့မှအိမ်ထဲတွင်လုပ်လို့ရတဲ့လမ်းလျှောက်ခြင်းစပိန်ကျန်းမာရေးစပိန်နင်းခြင်းပြေးဆက်လမ်းလျှောက်ဆက်တို့ဖြင့်လမ်းလျှောက်ခြင်းများကိုပြုလုပ်ပေးပါလေလာခြင်းများအရာတနေ့လျင်ခြေလမ်း4400လှမ်းသူသည်ခြေလမ်း2500လှမ်းသူနှင့်ရှင်းလျင်နောက်၄နှစ်ခွဲအတွင်းသိဆုံးနိုင်ကြီး41ရာခိုင်နှုန်းရောင်းနေကြောင်းတွေ့ရှိရပါတယ် stretch timer သတ်မှတ်ပါခန္ဓာကိုယ်မှသွေးလက်ပတ်မှုကောင်းစေရန်ကြက်သားများကိုတနင်္လာနေ့တစ်ချိန်လှုပ်ရှားမှုပြုလုပ်ပေးရန်အချိန်သတ်မှတ်ပေးပါသတိပေးပြီးလှုပ်ဆောင်ပါအုံနောက်ထဲသို့တန့်စင်သောအောက်ဆီဂျင်များရောက်ရှိမှအုံနောက်သည်ကောင်းစွာလှုပ်ဆောင်နိုင်မည်ဖြစ်သည်
ထိုအောက်ဆီဂျင်ရရန်သွေးများမှတည်ပို့ပေးရသည်ဖြစ်ရာသွေးများကောင်းစွာလက်ပတ်လှုပ်ရှားစေရန်ကြက်သားများကိုစင်စင်ပြတ်လှုပ်ရှားမှုရှိအောင်လေ့ကျင့်ပေးပါ။ဤပညာပိုင်းဆိုင်ရာသုံးစွဲမှုကိုဘောင်ကန့်တက်ပါ။ဖုံးရက်တတိပေးချက်အားလုံးကိုပိတ်ထားလိုက်ပါ။လူများစုကတနေ့လျှင်အ ਨੇ ဆုံးမိမိဖုံးရက်အချက်လက်များကိုစစ်ဆေးကြပါရစေ။2019ခုနှစ်ကလေလာချက်များအရဒီလိုမျိုးအပြုမူဟာမြေတီအကြောင်းအရာကိုမျှလက်လွတ်သွားမည်မဟုတ်တဲ့အတွက်ကျန်းမာရေးကိုထိခိုက်စေတယ်လို့ဖော်ပြထားပါတယ်။ဖုန်ကင်းစင်မှုနည်းမြေတတ်မှတ်ပါဆိုလိုတာကညစာစားနေတဲ့အခါအိတ်ခမ်းထဲမှာဖုန်လုံးဝရှိမနေတာဟာအကောင်းဆုံးပါပဲ။တင်အိတ်ရာထားဆောင်မှလည်းဖုန်ကိုလုံးဝမထိပါနဲ့။နှုတ်ဆက်ပေးခြင်းဖြင့်နှုတ်ထားပါဆိုလိုတာကမနေ့စောစောအချိန်မှာကော်ဖီတောက်တာကြာနေဖက်တာစာအုပ်စာမျက်နှာအနည်းငယ်ဖက်တာကျမရေးလေ့ကျင့်ခန်းလုပ်တာစာရာတွေကိုလုပ်ပါနှုတ်ဆက်ဖြင့်အိမ်ရာမှာနှုတ်ထားပါဖုန်းကြည့်ခြင်းဖြင့်နာနဲ့ချိန်ကာကိုမပြုံးတီးပါနဲ့ဖုန်းဖြင့်နှုတ်ဆက်မပေးပါနဲ့လို့ပြောချင်တော့ပါ screen free time တတ်မှတ်ပါ screen free မကြည့်ချိန်တစ်ပတ်ကိုတစ်ရက်တတ်မှတ်ပေးပါသင်နဲ့သင်သမီးသားစုလုံးတစ်ပတ်ကိုတစ်ရက်သတ်မှတ်ပြီးစခရင်မကြည့်ရန်ပြုလုပ်ပေးပါထိုအခါတစ်နေ့လုံးမိသားစုကိုအချိန်ပေးခြင်းအပြင်မိသားစုအတွင်ချစ်ခင်ကြည်နူးပျော်ရွှင်ပွဲဖြစ်စေမှာအမှန်ပါသင်နဲ့သင်ချစ်ခင်ရသူနှစ်ဦးစလုံးရဲ့မကြိုက်နှစ်သက်ဆုံးကိစ္စတွေကိုမေးလိုက်ပါဆိုလိုချင်တာကသင်နဲ့သင်ချစ်ခင်ရသူနှစ်ဦးစလုံးမှာမကြိုက်နှစ်သက်တဲ့တဦးနဲ့တဦးမကြိုက်နှစ်သက်တဲ့ကိစ္စတွေရှိတတ်ပါတယ်ဒီကိစ္စတွေကိုငင်းကုန်နေမဲ့အစာပြောပြီးငင်းကုန်ကြမဲ့အစာမေးလိုက်ပြီးတော့အတူတည်းကားလိုက်ခြင်းဖြင့် relationship ကိုတိုးတက်အောင်တည်ဆောက်ပါတောက်ကြနေညာကိုကြီးမွန်ပါဆိုလိုတာကတောက်ကြနေညာဟာအလုပ်တွေနားဖို့အစဖြစ်တဲ့အတွက်တောက်ကြနေညာမှာဒင်နာမှာတင့်ရဲ့ကျေးဇူးတင်တဲ့အရာတွေကိုတင့်မိသားစုကိုခင်မင်ရသူတွေကိုမျှဝေပါကိုချစ်ခင်ရတဲ့သူတွေအတွက်ရှူထောင်တစ်မျိုးမျိုးမှာအံ့ဩစရာကိုရရှိစေခြင်းဖြင့်တဦးနဲ့တဦးပုံမရင်းနှီးမှုရရှိစေမှာဖြစ်ပါတယ်ချစ်ခင်ရသူတွေကိုမဝေးကွာပါစေနဲ့ချစ်ခင်ရတဲ့သူတွေရဲ့အမိကိုခြာရည်ထားပါဒါမှမဟုတ်ချစ်ခင်ရသူတွေရဲ့တပုံကိုမိမိအလုပ်စပွဲတွေဒါမှမဟုတ်အိယာနာတွေမြင်သာအောင်ထားရှိပါအိယာနဘေကစင်မှာထားရှိတာကပုံမနှေးထွေးစေတယ်လို့ခံစားစေရမှာဖြစ်ပါတယ်ချစ်ရတဲ့သူတွေကိုပုံမှန်ဆက်သွယ်ပါချစ်ခင်ရတဲ့သူတွေကိုတပတ်လျင်7မိနစ်ခန့်ဖုန်းခေါ်ဆိုတာကလည်းအထီးကျန်ခြင်းကို20ရာခိုင်နှုန်းထိရှော့ချပေးတယ်လို့လေလာချက်များအရသိရပါတယ်။တပတ်ကိုတယောက်မျှအဆက်အသွယ်ပြန်နေသောမိတ်ဆွေများအားပြန်လည်ဆက်သွယ်ပါ။ဤသို့ဆက်သွယ်ခြင်းဖြင့်မိတ်ဆွေများကြားပြန်လည်သိမြင်မှု၊နှွေးထွေးမှုတွေရရှိစေပါတယ်။တဦးနဲ့တဦးအပြန်အလှန်အကူအညီတွေပါရရှိလာနိုင်မှာပါ။ခန္ဓာရည်စိတ်ကိုမြင့်တင်ပါအစိမ်းရောင်ပင်များကြရနေပါ။သင်ဤစိတ်ဖြည့်စည်းမှုကိုရှော့ချပေးရန်အကောင်းဆုံးနည်းလမ်းဖြစ်ပါတယ်။တည်တည်တသားကိုတိုးတက်ကန်စားရစေမှာဖြစ်ပါတယ်။သင်ကဘာအကူအညီတွေပေးနိုင်သလဲ၊ပေးရမလဲဆိုတာကိုမေးပြပါ။အခြားသူတွေကိုသင်ဘာတွေကူညီနိုင်သလဲဆိုတာ၊ဘာအကူအညီများပေးရမလဲဆိုတာကိုမေးဖို့မရှက်ပါနဲ့။ကိုတတ်နိုင်တာကူညီခြင်းဖြင့်ကိုလည်းရောက်ရင်လဲဝိုင်းဝန်းကူညီမဲ့သူတွေရရှိလာမှာဖြစ်ပါတယ်။နောင်တမရအောင်နေပါဒါမှမဟုတ်နောင်တမရအောင်လုပ်ပါချစ်ခင်ရသူတွေနဲ့ပတ်သက်လို့နောင်တရတာမျိုးမဖြစ်စေရန်တတိထားပြီးဆောင်ရွက်ပါနောင်တရစေမဲ့အလုပ်မျိုးမလုပ်မိအောင်လဲတတိပြုပြီးနေတိုင်းပါနေတိုင်းဘဟုတုတတိုးစေမဲ့သတင်းများဖတ်ပါဒီလိုဖတ်တဲ့အလေးချင်းကိုလှုပ်ပေးခြင်းဖြင့်အကောင်းမြင်တဲ့ဖက်အကောင်းမြင်စိတ်တွေတိုးတက်လာစေမှာဖြစ်ပါတယ်တနေ့တာကုန်လို့အနားယူခြင်းမှာဒီလိုကောင်းတဲ့ချက်တွေအသည့်အမြင်တွေတင်လောက်ဆောင်ခဲ့တဲ့ဂုံယူခဲ့ရတဲ့အရာတွေကိုခြာရေးထားခြင်းဖြင့်တင်ဆွမ်းရည်များကိုမြင့်တင်လိုက်ပါအသားရည်ကိုဂရုစိုက်ပါ sunscreen လိမ့်ပါ SPF 30ပါဝင်သောနေရောင်ထံကာကွယ်သည့် cream များကိုလိမ့်ပေးပါအသားရည်ကြောင့်စိတ်ညစ်စေမှုမရရှိတော့ပါ sun blocking lip balm ကိုနေ့တိုင်းလိမ့်ပါနှာခမ်းသားကင်းစာကိုကာကွယ်ပေးပါတယ်ဒီကင်းစာကအမျိုးသားများမှာလည်းပုံမှန်အဖြစ်များတတ်ပါတယ်ဒီလိုချိန်တွေကိုသတိပြုပါအသားရေပျက်စီးစေသောနေရောင်ခြည်ရဲ့အမြင့်ဆုံးအချိန်ဖြစ်သည့်နံနက်10နာရီနှင့်ညနေ4နာရီကြားဖြစ်ရာဒီချိန်ကိုရှောင်လွယ်ပြီးတော့မှအပြင်ထွက်သင့်ပါတယ်ထွက်မယ်ဆိုရင်လည်း sunscreen sun blocking lip balm တို့ကိုလိမ့်ခြင်းဖြင့်ကာကွယ်မှုများပြုလုပ်သွားပါ
တင့်ပတနာရဲ့အသားယူကိုလည်းဂရုစိုက်ပေးပါ။တင့်ကိုယ်တိုင်းလည်းဂရုစိုက်သလိုတင့်ပတနာကိုလည်းဂရုစိုက်ပေးဖို့လိုပါတယ်။မိများရဲ့ပုံသဏ္ဍာန်ပြောင်းလဲမှုကိုလည်းသတိနဲ့ကြည့်ပေးပါ။အရေးပြားကိစ္စကိုကြိုတင်ကာကွယ်နိုင်ပါတယ်။တင့် TV ကိုအချိန်သတ်မှတ်ပါ။တင့်ကြည့်မည့်အကြောင်းအရာ TV show ဒါမှမဟုတ် movie ကိုသတ်မှတ်ထားလိုက်ပါ။အဲ့ဒီအစဉ်အစဉ်တိုင်းပဲလှုပ်ဆောင်ပါ။ကြည့်ပါ။ပြပါကစိတ်ကိုအလိုမလိုက်ပါနဲ့ပိတ်လိုက်ပါလန်ထားလျှောက်တာမျိုးပြုလုပ်ပါ TV show များသည်လူကြီးစိတ်ကိုဆွဲဆောင်စေသည့်အစီအစဉ်များစွာကိုထုတ်လွှင့်တတ်သည့်အတွက်စိတ်ပိုင်းပြတ်မှုပိုင်နိုင်ပါစေ online shopping chain ကို short ချပါသင်၏အကျွေးဝယ်ကတ်ဖြင့်ပုံမှန်ဝယ်နေကြ website မှာသတိပေးချက်များကြော်ညာများကိုဝင်မလာနိုင်အောင်စီစဉ်ထားပါသင်ကိုဝယ်ယူရန်ဆွဲဆောင်နေသောအရာများသည်သင်ပစ္စည်းများကိုသင်ထံမှထွက်သွားစေရန်လှူဆောင်နေခြင်းဖြစ်ပြီးအမှန်တကယ်လိုအပ်သည်ကိုစဉ်းစားရသဖြင့်သင်ကိုအချိန်မှာထပ်မံကုန်စေပါသည်။ပတ်ဝန်းကျင်တန်ရှင်းအောင်နေပါ။စာချင်းစာချက်များကိုတေချာထုတ်ပိုးပြီးတော့စနစ်တကျလွင့်ပြပါ။ရနံ့မရရှိသောထုတ်ကုန်များကိုသုံးစွဲပါ။သင့်အိမ်တွင်လေရနံ့ကောင်းမွန်စေရန်သုံးစွဲလေ့ရှိသော air fresher များကိုမသုံးသင့်ပေ။ air fresher ဘူးကေပါဝင်ပစ္စည်းဖော်ပြထားခြင်းမရှိပါကအနေရရှိသောကမီကယ်များပါဝင်သည့်ပမာဏအသေးချာမသိရသောကြောင့်တင့်အတွက်အသက်ရှူလမ်းကြောင်းဆိုင်ရာပြဿနာရှိနိုင်စေပါသည်။အိမ်ထဲသို့အပင်များယူဆောင်ထားပေးပါ။အပင်များကိုအလှကြည့်ရန်စိတ်အမောဖြေရန်အတွက်သာမကအိမ်တွင်လေတန့်စင်မှုအတွက်ပါအသုံးချသင့်ပါ။ Organic Brew Vegetable များကိုရေးချယ်ပါ။ဓာတုဇေဝကင်းလွတ်သောအသေးနံများကတင့်ကျန်းမာရေးကိုပုံမှန်အထောက်အကူဖြစ်စေပါသည်။အာဟာရလည်းပုံမှန်ကျဲဝစေပါတယ်။ဝမ်းပုံမှန်သွားပါစေ။ဆိုလိုတာကသဘာဝအတိုင်းနေ့စဉ်ဝမ်းပုံမှန်သွားစေရန်နေတိုင်းစားတော့ပါ။ဝမ်းနောက်စည်းများကြာရှည်သုံးစွဲရပါကစိုးကျိုးရှိလာစေပါတယ်။အာဟာရဆုပ်ယူမှုကိုအနှောက်ယှက်ပေးသောကြောင့်ဖြစ်ပါတယ်။အစာထိုးသုံးစွဲရန်ပြုလုပ်ထားသောတရားအချို့တုများကိုရှောင်ပါ။အချို့အရာများသည်တရားကိုအသုံးမပြုတော့လဲတရားအစာထိုးပစ္စည်းများထည့်သွင်းသုံးစွဲထားသောကြောင့်ဝမ်းလျှော်ဝမ်းပြက်ခြင်းပိုင်နာခြင်းကြက်သားဆိုင်ရာယောဂများကိုဖြစ်စေခြင်းစသည်တို့ကိုဖြစ်တတ်သောကြောင့်ရှောင်ခြင်းသင့်ပါတယ်အသက်ပြင်းပြင်းရှူပါတခါတည်းရန်အလုပ်တွင်များပြားသည့် stress များကြုံတွေ့ရသည့်အခါအသက်ဝဝရှူပေးရန်လိုအပ်ပါတယ်အသက်ပြင်းပြင်းဝဝရှူရရင်ဝမ်းကောင်းကြက်သားကိုချဲ့ကားရှူခြင်းအပြင်ရှူပါအောက်ဆီဂျင်ပြည့်ဝသောသွေးကြောင့်အုန်းနောက်၏လုံဆောင်မှုအားကောင်းလာပြီး stress ကိုလျော့ပါစေမှာပါခုံနေထိုင်သည့်အခါခြေထောက်ကိုခွေ့ချိခုံပေါ်တွင်တင်ထားပါအလုံးစပွဲရှိထိုင်ကုန်းနေထိုင်သည့်အခါခြေနှစ်ဖက်ကိုခွေ့ချိခုံပေါ်တွင်တင်ထားပါတို့မှသာတင့်ချီများသည့်တင့်ကိုညှစ်ထားတဲ့ကဲ့သို့ဖြစ်နေပြီးဦးမကြီးအောက်ပိုင်းကိုပါညှစ်ထားတဲ့ကဲ့သို့ဖြစ်နေသောကြောင့်ဝမ်းသွားစေရန်အကူအညီပေးပါတယ်တနင်္လာတစ်ကြိမ်ထိုင်သည့်ပုံစံပြောင်းပါအမြဲတမ်းအချိန်ကြာကြာထား၍အလုံးလုံးနေမှုပုံစံကိုပြင်ပါတနင်္လာတစ်ကြိမ်လောက်ကိုနေဟန်ထားကိုပြောင်းထိုင်ပေးပါတနင်္လာတစ်ခါလောက်အညာအညာဖြေပါ ကျန်းမာရေးကိုထိမ့်သိမ့်ပါ ပစ္စည်းတွေသည့်ပုံစံကိုပြောင်းပစ္စည်းများကိုတည်ယူရပြီးလက်တစ်ဖက်ထဲတွင်အလေးပင်များအချိန်ကြာကြာဆွဲခြင်းမလုပ်သင့်ပါ လက်နှစ်ဖက်လုံးတွင်မျှတစွာတည်သင့်ပါတယ်။သို့မဟုတ်ပါကသင်ခန္ဓာကိုယ်ကဟန်ချက်မညီတော့ပဲ တစ်ဖက်ကိုစောင်းပါကအကျင့်ပါသွားပြီးကိုယ်နေမမှန်တော့ပဲမကျန်းမာသည့်ခန္ဓာကိုယ်ပုံစံဖြစ်သွားစေပါလိမ့်မယ်။